င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ1ရက်နေ့အတန်လွင့်အစီအစဉ်ကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသတင်းဒေသကြီးတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါ今天的人類天馬တော့မဒိန်ကျင့်ဖို့調査ခံရတဲ့အသက်17နှစ်အရွယ်မိန်းကလေးတယောက်သိဆုံးသွားပါတယ်။ Greenie B နဲ့ဘောလက်ခဲခရိုင်ရွာတင်းမြို့အတွင်းမှာစစ်ကောင်စီတပ်ရဲ့လေရင်တစီးကိုကလတ်လတ်တအဖွဲ့ကမနေ့ကပစ်ချနိုင်ခဲ့တယ်လို့ဆိုပါတယ်။တရင်လွားတွေထဲမှာတော့ရခိုင်မှာအပြစ်ရထားပေမဲ့စစ်ကောင်စီတပ်ကကုန်ပစ္စည်းတွေယူပို့ဆောင်ခွင့်တွေကိုကန့်သက်ထားတဲ့အတွက်ဘလို့အကျိုးဆက်တွေဖြစ်ပေါ်စေပါသလဲ။မွန်ပြည်နယ်တောင်ပိုင်းမြောက်ပိုင်းတွေမှာစစ်ရေးဆိုင်ရာအပြောင်းလဲအလားအလာကဘလို့ရှိနေတယ်လဲဆိုတာနဲ့ပြေးစရာမြေနေစရာမရှိတော့တဲ့ပြည်နီကစစ်ဘေးရှောင်တွေကနိုင်ငံတကာနဲ့ကုလသမဂ္ဂအဖွဲ့အစည်းတွေကိုဘာရီတောင်းဆိုထားတယ်လဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့ဒီဆိုင်မင်းကနေတင်ဆက်ပေးသွားမှာပါကချင်ပြည်နယ်ပမော်မြို့ကတက်ဆက်တနည်းအရွယ်မိန်ကလေးငယ်တဦးကိုအိမ်နီးချင်းဖြစ်သူအသက်30အရွယ်ဦးအင်ခွန်ရော်ကအတမကျွလွန်ဖို့ကြိုးစားရင်းကလေးငယ်တည်ဆုံခဲ့ပါတယ်။အခင်ဖြစ်ပွားတဲ့ညနေကဦးအင်ခွန်ရော်ဟာသူ့ရဲ့နေအိမ်မှာကလေးရဲ့ဖခင်ဖြစ်သူနဲ့အတူအရက်ထိုင်တောက်နေတဲ့အချိန်ဦးအင်ခွန်ရော်ကကလေးငယ်ကိုအိမ်ခန်းထဲဆွဲခေါ်ပြီးအတမကျွလွန်ဖို့ကြိုးစားခဲ့တယ်လို့ဖြစ်စဉ်ကိုတည်ရှိခဲ့တဲ့ရက်ကွက်နယ်မြို့သားတဦးကပြောပါတယ်။တေဆုံးသူကလေးငယ်ရဲ့ဖခင်ဖြစ်သူကလည်းစွန်လ28ရက်နေ့အခင်ဖြစ်ပွားတဲ့နေရာမှာရှိနေပေမဲ့အရက်လွန်ကျွန်တောက်စားထားလို့အသည့်စိတ်ကင်းမဲ့နေတာကြောင့်ကလေးငယ်ကိုဝင်ရောက်ကူညီနိုင်တာတွေမရှိဘူးလို့လည်းရက်ကွက်နေမျိုးသားတယောက်ကဆက်ပြောပါတယ်ကျွလွန်တဲ့အမျိုးသားကလည်းမူရစ်ဆေးဝါးသုံးဆွဲပြီးအရက်တေစာတောက်စားမူရစ်နေတတ်သူဖြစ်တဲ့အတွက်ရက်ကွက်တွင်ဖယ်ခြင်းခံထားရတဲ့သူဖြစ်တယ်လို့လည်းဆိုပါတယ်ကလေးငယ်ရဲ့ရုပ်လောင်းကိုမနေ့ကတကြိုလိုက်ပြီးကျွလွန်သူအမျိုးသားကိုတော့ပမော်မြို့မှာ yes ခန်းကိုဖန်စီခေါ်ဆောင်တွားတယ်လို့လည်းသိရပါတယ်ဂရီနီပြည်နယ်ဘော်လခဲခရိုင်ရွာသိမ်းမြို့အတွင်းမှာစစ်ကောင်စီတပ်ရဲ့လေရင်တစီးကိုမနေ့ကပစ်ချနိုင်ခဲ့တယ်လို့လူမျိုးပေါင်းစုံပြည်သူလူမျိုးရေးတပ်ဦးကလလတာကတာဝန်ရှိသူတယောက်ကအတည်ပြုပြောကြားလိုက်ပါတယ်ရွာသိမ်းမြို့အခြေစိုက် BGF တပ်ရင်းအမှန်13.35အနီးမှာပြစ်ချနိုင်ခဲ့တယ်လို့ဆိုပါရယ်ကလလတအနေနဲ့စစ်အုပ်စုကိုပြန်လည်တိုက်ခိုက်နေပြီဖြစ်ကြောင်းကိုလည်းဒီကနေ့ဇူလိုင်လ1ရက်နေ့မှာသူတို့ရဲ့လူမှုကွန်ရက်ဆံမျက်နှာမှာတရားဝင်အသိပေးကြေညာထားပါရယ်ဒါအပြင်ကလလတအဖွဲ့အစည်းအနေနဲ့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရ NUG တို့နဲ့နီနီကကလက်တွဲပြီးတော့တော်လှန်ရေးလုပ်ငန်းတာဝန်တွေကိုပူးတွဲလှုပ်ဆောင်သွားဖို့အစဉ်သင့်ဖြစ်နေပြီလို့ထည့်သွင်းရေးသားအသိပေးထားပါတယ်။စကိုင်းတိုင်းဒေသကြီးပမောက်မြို့နယ်နဲ့အင်းတော်မြို့နယ်လမ်းချင်းဆက်ပိုင်းကိုဒေသကကွယ်ရေးတပ်ဖွဲ့တွေပိတ်ထားတာနည်းနည်းချီကြာမြင့်လာတာကြောင့်ခြေခံစားတော့ကုန်နဲ့ဆေးဝါးတချို့ပြက်လက်မှုတွေနဲ့ကြုံတွေ့နေရတယ်လို့ဒေသခံတွေကပြောပါတယ်။အခြေခံဆေးဝါးတွေပြည့်တဲ့ကောင်းကင်ပြောက်ဆေးကအစဆေးရုံတုံးပစ္စည်းဆေးဝါးတွေပြက်လက်ပြီးမြို့နယ်ဆေးရုံမှာကူတာဖို့အတွက်အင်းတော်ကတာစတဲ့မြို့နယ်တွေမှာကိုတိုင်သွားဝယ်ပြီးကူတာနေရတယ်လို့စုံစမ်းသိရှိရပါတယ်။လက်ရှိမှာပမောက်မြို့နယ်အတွင်းဆေးဝါးပြက်လက်ပြီးအချိန်မီဆေးမရှိတာကြောင့်တချို့ဆုံးပါတာတွေလည်းရှိတယ်လို့ဆေးရုံနဲ့နီးစပ်သူတွေစီကနေစုံစမ်းသိရှိရပါတယ်။ကရင်ပြည်နယ်ကြိုင်းစိတ်ကြီးမြို့နယ်ခလဲတကွန်တိုင်ကျေးရွာအုပ်စုတွေကိုစစ်ကောင်စီတပ်စစ်ကြောင်းထိုးပြီးတော့ဝင်ရောက်လာတာကြောင့်ဒေသခံထောင်ထဲချီပြီးတော့ထွက်ပြေးနေကြတယ်လို့ဒေသတွင်းသတင်းအရင်းမြစ်တွေကပြောပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကစပြီးစစ်ကောင်စီတပ်ရဲ့စစ်ကြောင်းထိုးလာတာကြောင့်ပသိမ်ခလဲတကွန်တိုင်မြို့ဟောင်းခလဲရွာလေးဖယားငါးစုနဲ့နန်းတိုင်းထွန်စတဲ့ရွာတွေကဒေသခံ3000ကျော်ဟာဘီလူရကိုထွက်ပြေးတိမ်းရှောင်နေကြပြီးအခက်ခဲတွေနဲ့ရင်ဆိုင်နေကြပါတယ်။ဒါအပြင်ခလဲတကွန်တိုင်ကျေးရွာအုပ်စုတွေကိုမုဒုံမြို့နဲ့အပစ်ကျေးရွာအခြေဆိုင်စစ်ကောင်စီရဲ့အမြောက်တပ် 381 တပ်ရင်းကလက်နက်ကြီးနဲ့နေစဉ်လိုလိုပစ်ခတ်မှုတွေလှုပ်ဆောင်နေတာကြောင့်ဒေသခံတွေထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။ KNU ဒူပလာယာခရိုင်တင်းနဲ့ပြန်ကြားရေးအဖွဲ့ရဲ့ထုတ်ပြန်ချက်အရ2023ခုနှစ်မေလအတွင်းတက်မဟာ6
်မြေထဲမှာစစ်ဘေးရှောင်ပြည်သူ 22,523 ယောက်ရှိနေပြီးမိုးရင်းကာလဖြစ်တဲ့အတွက်နေရာထိုင်ခင်းစားနပ်ရိက္ခာစေဝါနဲ့အခြေခံသုံးဆောင်ပစ္စည်းတွေလိုအပ်နေတာကြောင့်အခက်အခဲတွေနဲ့ရင်ဆိုင်နေကြရတယ်လို့ဆိုထားပါတယ်ရှင်ကချင်ပြည်နယ်အတွင်းနယ်လက်စေကူတာပေးနေတဲ့ကချင်ဘက်ဖက်ကချင်ပြည်နယ်နယ်လက်ကျော်ပေါ်အိတ်ကျမ်းမှရေလုတ်သားအဖွဲ့တွေကစေဝါလိုအပ်မှုတွေရှိနေပါတယ်ကချင်ဘက်ဖက်အဖွဲ့အနေနဲ့ဘူတာအိုမချမ်းပေါ်ဟူကောင်ချန်ဝမ်လီတိုလန်ဒေတာတွေသွားရောက်နယ်လက်စေဝါကူတာတဲ့အချိန်အဲ့ဒီဒေတာတွေမှာဝမ်ပိုင်းဆိုင်ရာနဲ့ငှက်ဖျားယောဂါဖြစ်များနေတာဖြစ်ပြီးငှက်ဖျားဆေးတွေလည်းမရှိဘူးလို့ထင်းတာဝန်ခံဆရာကမြင့်ကြီးနာတင်းကြံတယ်ကိုပြောပါတယ်ဆေးဝါးလုံလောက်မှုမရှိတဲ့အတွက်ရှိတဲ့ဆေးဝါးတွေကိုပဲအသက်နိုင်ဆုံးခွဲဝေကုသနေရပြီးဆေးဝါးမရှိတာကြောင့်ဆေးဝါးကုသတာတွေထိထိရောက်ရောက်မလုပ်ဆောင်နိုင်တဲ့အနေအထားတွေရှိနေပါတယ်ငှက်ဖျားနဲ့သက်ဆိုင်တဲ့ဆေးဝါးပစ္စည်းတွေမရှိတဲ့အတွက်တခြားအဖွဲ့အစည်းတွေကိုချိတ်ဆက်ပေးနေပြီးဆေးဝါးကူညီတွေလိုအပ်နေတယ်လို့လည်းသိရပါတယ်ဆေးဝါးကူညီထောက်ပံ့တဲ့အလူရှင်တွေဒီနောက်ပိုင်းလဲညော့နေလာတာတွေကြောင့်ကျေးလက်ဒေတာတွေပဲနယ်လက်ဈေးကူတာတွေကိုအရင်ကလောက်မလုပ်ဆောင်နိုင်တော့ဘူးလို့ပရာဟိတနယ်လက်ဈေးဝါကူတာတဲ့အဖွဲ့တွေစီကနေသိရပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်မှာအပြစ်ခံရေးဆဲထားပြည်နောက်နယ်မြေဒေသအခြေအနေတည်ငြိမ်နေပြီဖြစ်ပေမဲ့လည်းစစ်ကောင်စီတပ်တွေကချင်းပြည်နယ်ပလဝမြို့နယ်မှာဒေသခံပြည်သူတွေကိုခီးတွာလာခွင့်နဲ့စားသောက်ကုန်အပဝင်ကုန်ပစ္စည်းတည်ယူခွင့်တွေကိုကန့်သက်ပိတ်ပင်ထားစေဖြစ်ပါတယ်အသေးစိတ်ကိုတော့နရင်ဂျရာအင်းမြခိုင်ကစူးစီးထားပါတယ်ပိတ်ပင်မုံတွေရှိနေသေးတာကြောင့်ကုန်စည်နှုန်းတွေမြင့်တက်မြင့်တက်နေပြီးဒေသခံတွေရဲ့ဘဝရည်တည်နေထိုင်ရေးဟာအခက်အခဲကြုံနေရတယ်လို့ပလောဝဒေသခံတွေကပြောပါရယ်ပလောဝမြို့ပေါ်မှာလက်ရှိပေါ်ဆန်မွေးတအိတ်ကို33,500ကျပ်၊ကာမန်ဆန်ကျန်းတအိတ်ကို8,500ကျပ်အထိဈေးနှုန်းမြင့်တက်နေပြီးငွေဥသိစိမ့်တပိတ်တောင်ကို6,000ကျပ်၊စားသုံးစီတလီတောင်ကိုတော့8,000ကျပ်၊ဓာတ်စီတလီတောင်ကို14,000ကျပ်နဲ့တခြားကုန်ပစ္စည်းတွေဟာလည်းအလုံးဈေးနှုန်းမြင့်တက်နေတယ်လို့ပလောဝဒေသခံတဦးကနေရစီယာသတင်းဌာနကိုပြောပါရယ်我如果现在我也是在工作的话呢我都我现在工作是超外的在白色的考察方面呢现在这个你我就白色的任务白色的任务的人啊通过了怎么了我们在这上的区域那里要搞要搞这样的话要去到超外来去လက်ရှိမှာမိုးရသည့်ကာလဖြစ်တာကြောင့်ပလောဝမျိုးနဲ့အနေနဲ့ကုန်ပစ္စည်းတင်သွင်းရမှာရခိုင်ပြည်နယ်ကြောက်တော်မျိုးတစ်ခုတည်းကိုပဲအဓိကအားထားနေရတာပါကျောက်တော်ကိုသွားလာတဲ့ကလဒန်မြေကျောင်းတစ်လျှောက်ကိုစစ်ကောင်စီတပ်ကဂိတ်တွေဖွင့်ပြီးကင်းသက်ပိတ်ပင်မှုတွေရှိနေတာပါ။ပလောဝါမြို့နယ်အတွင်းကဒေသခံတွေဟာလိုအပ်တဲ့ကုန်ပစ္စည်းတွေကိုကျောက်တော်မြို့နယ်ကကလဒန်မြေရေလံခရီးနဲ့သွားလာရင်ဒေသခံဆက်လွေတွေသွားလာခွင့်ရဖို့အတွက်စစ်ကောင်စီတပ်ကခွင့်ပြုချက်ရမှာပဲကုန်ပစ္စည်းတည်ယူခွင့်တွေကိုခွင့်ပြုထားတဲ့အတိုင်းအတာပမာဏနဲ့တင်ဆောင်ရတာဖြစ်တယ်လို့မြို့ကန်တွေကပြောပါရယ်။လမ်းတစ်လျှောက်ကစစ်တပ်စစ်စီရေးဂိတ်တွေမှာလည်းကုန်ပစ္စည်းအမျိုးအစားလိုက်ငွေကြေးပေးရှိရမှုတွေရှိနေပါတယ်။ဒါတွေဟာလူအခွင့်ရေးရှုဖောက်နေတာဖြစ်တယ်လို့ဒေသခံတွေကပြောပါရတယ်။ဆောင်းရရေကမကဘူးသူများတွေကဘူးကသူဆိုကလည်းဘူးငွေလည်းစောင့်နေရတယ်။ကမာလည်းဘူးနော်ဒီကလည်းဘာလဲဆိုတော့ခါးပြည့်သူတို့တော့2019ခုနှစ်ကပလောဝမြို့နယ်မှာရခိုင်တပ်တော်အေအေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားခဲ့ပြီးတဲ့နောက်ဒေသခံတွေသွာလာခွင့်နဲ့ကုန်ပစ္စည်းတည်ယူခွင့်တွေကိုစစ်တပ်ကတင်းတင်းကြပ်ကြပ်ပိတ်ပင်တားမြစ်ထားခဲ့ပြီးအခုအချိန်အထိအင်တာနက်ဆက်သွယ်မှုတွေဟာလည်းပိတ်ပင်ထားစေဖြစ်တယ်လို့ဒေသခံတွေကပြောပါရယ်လနက်ကင်လှူရှားမှုအကောင်နဲ့မွန်ပြည်နယ်တောင်ပိုင်းနဲ့မြောက်ပိုင်းဒေသတွေမှာစစ်ရေးပို့ပြီးတော့ပြင်းထန်လာနိုင်တယ်လို့ KNU နဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတွေကတန်လွင် time ကိုပြောကြပါတယ်အသေးစိတ်ကိုတော့ Christina ကစူးစီးထားပါတယ်ရှင်ပြီးခဲ့တဲ့ရက်ပိုင်းတွေမှာ KNLA PDF ပူးပေါင်းတပ်တွေနဲ့မွန်ပြည်အခြေပြုတော်လှန်ရေးတပ်တွေကြောင့်စစ်ကောင်စီဘက်ကအထင်နာခဲ့တာပါဒီအခြေအနေတွေကြောင့်စစ်ကောင်စီဘက်ကပင်းလင်းမြို့နယ်အတွင်းကကျေးရွာတချို့ကိုစစ်ကြောင်းထိုးနေတဲ့အတွက်တော်လှန်ရေးပူးပေါင်းတပ်ဖွဲ့နဲ့ထိတွေ့တိုက်ပွဲတွေဖြစ်လာနိုင်တယ်လို့ကရင်မျိုးသားစီယုံ KNU တထုံခရိုင်မိတ်ဖက်ရေးရာကြီးကြပ်ကုတ်ကဲမှုကော်မတီဥက္ကဋ္ဌဘုံမူစောကြောင်မြင့်ကပြောပါတယ်စစ်ကြောင်းကတော့အဲ့ဒီပေါ့အဲ့ဒီနဲ့မင်းညိုဝင်ဟိုစားပါပေါ့ဟိုစစ်ကြောင်းကထိုးနေတယ်အဲ့ဒီဒါမှပဲတော့အဲ့ဒီပင်းလင်းမြို့အရှိတ်အရှိတ်ကရွာတွေပေါ့အဲ့ဒီ
ကျွန်တော်ကတော့ဒီနေ့ကဒီကျန်ရှိတဲ့လမ်းပေါ့။နောက်ရှင်ရပြအနေပြီးတော့ဟိုဘက်ကိုဟိုချက်ချီကပဲမှာသွားတဲ့လမ်းအဲဒီဘက်မှာအခုဟိုစီကြောင်းအခုဆိုလို့ရှိရင်စီကြောင်းထိုးနေတယ်စီကြောင်းထိုးရတာကြတော့ဒီနေ့ကဒီနေ့မှတော့တချီတော့ဖြစ်လာပဲ။ ရေမြုံနယ်မှာလဲဇွန်လ28ရက်နေ့ကနေ20ရက်နေ့အထိ၄ရက်အတွင်းစစ်ကောင်စီတပ်နဲ့ကရင်မျိုးသားလွတ်မြောက်ရေးတပ် KNL PDF ပူးပေါင်းတပ်တို့ကြားထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့ပြီးတိုက်ပွဲတွေအတွင်းစစ်ကောင်စီကလေကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်နှစ်ကရင်ရွာကဒေသခံ3ဦးသေဆုံးထားသလိုထိခိုက်ဒဏ်ရာရရှိသူတွေလည်းရှိခဲ့တယ်လို့သိရပါတယ်။ လက်ရှိမှာတော့စစ်ကောင်စီတပ်ဟာနှစ်ကရင်ရွာရဲစခန်းချလှုပ်ရှားသွားလာနေတဲ့အတွက်တချို့ရွာသားတွေရွာထဲမှာမနေရကြတော့ပဲပြောင်းရွှေ့နေရတယ်လို့ဒေသခံတူကပြောပါတယ်။အဲအဲ့လိုပါဖြစ်ပိုင်းလူရှိတယ်နောက်ပိုင်းလည်းလူရှိဘူး။ရွာမှာကစစ်သားရှိနေတဲ့အတွက်စစ်သားရှိနေတဲ့ရွာတွေကလည်းကြောက်လန့်ပြီးတော့မနေရဘူး။စစ်သားရှိတဲ့နီးနားမှာဆိုရင်ရွာသူရွာသားတွေကပြောင်းရွှေ့ကုန်တယ်။ လူတို့နဲ့ခပ်ဝေးနေရမှာဆိုတော့အဲ့ဒီလူတွေကလည်းနေတဲ့လူတွေနေတယ်မနေဘူး။ဒါမဲ့စစ်သားတွေရှိတဲ့နေရာမှာတော့လူတွေကမနေရဘူး။လုံးဝဘူး။ကြာပြင်းစစ်ကောင်စီတပ်ဟာနှစ်ကရင်ရဲစခန်းကိုတော်လန်ရေးပူပေါင်းတပ်တွေဝင်ရောက်တိုက်ခိုက်ပြီးနောက်ဇွန်လ29ရက်နေ့မနက်ပိုင်းမှာကျေးရွာထဲတနက်ပြဖဝင်ရောက်လာပြီးနောက်ဒေသခံတွေကိုလိုက်လံဖမ်းဆီးတာတွေလုပ်ဆောင်နေတယ်လို့သူကပြောပါသေး
မြန်ရေးတော်ဝဲအမှတ်၈ပြည်တော်စုလမ်းမကြီးကိုထိန်းချုပ်မှုတွေလှုပ်ဆောင်နေတာဖြစ်ပါတယ်။ပြည်စရာမြေနေစရာနေရာမရှိတော့တဲ့အတွက်နိုင်ငံတကာနဲ့ကုလသမဂ္ဂကစစ်ဘေးရှောင်တွေကိုလုံခြုံစိတ်ချရတဲ့နေရာတစ်ခုမှာခိုးလုံနေထိုင်ခွင့်ရရှိအောင်ကုညီလှုပ်ဆောင်ပေးကြဖို့ဂရီနီစစ်ဘေးရှောင်တွေကတောင်းဆိုလိုက်ပါတယ်။ဒီကြောင့်ပြည်စုံကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကစော်ပွေရတင်ဆက်ပေးပါမယ်ရှင်။လွတ်လပ်ရေးရပြီးနောက်စက်တိုက်ဆုတ်လို့တိုက်ပွဲတွေဖြစ်ပွားလာပြီးတိုက်ပွဲတွေကြောင့်ပြည်သူတွေဟာတနေရာကနေတနေရာကိုပြောင်းရွှေ့ပြီးစစ်ဘေးရှောင်လာခဲ့ရတဲ့အတွက်အခုချိန်မှာပြေးစရာမြေနေစရာမရှိတော့တဲ့အတွက်လုံခြုံစေချရတဲ့နေရာတစ်ခုမှာခိုးလုံခွင့်ပေးဖို့တောင်းဆိုရတာဖြစ်တယ်လို့ဒေါ်နုကူစစ်ဘေးရှောင်စခန်းအုပ်ချုပ်ရေးကော်မတီကိုတော်မှုနော်မှုစည်းကပြောပါတယ်ဒီနေရာကိုလာပြီးတော့ဆစ်ဆောင်တဲ့ဆိုပေမဲ့လည်းတိတ်ပြီးတော့အများကြီးလုံထုံသွားတာမျိုးလည်းမရှိဘူးပေါ့နော်အဲဒါကြောင့်မလို့ကျွန်တော်တောင်းဆိုချင်တာကဒီမှာဆစ်ဆောင်လာနေတဲ့ဒေါ်နိုကုစခန်းမှာဆစ်ဆောင်လာနေတဲ့လူထုတွေကိုကျွန်တော်အနေနဲ့ကနိုင်ငံခြားမှာပေါ့နော်နိုင်ငံခြားအခြားတနေရရပေါ့နော်ဒီထက်လွတ်လပ်တဲ့နေရာဒီထက်လုံခြုံတဲ့နေရာကိုအခြားနိုင်ငံမှာဖြစ်ဘယ်နေရာမှာဖြစ်ပို့ပြီးလုံခြုံတဲ့နေရာကိုခုလိုခွေပေးစင်စင်တာပေါ့နော်အမြန်ဆုံးခုလိုခွေတော့တောင်းဆိုချင်တာပေါ့ဟုတ်စစ်ဘေးရှောက်စခန်းနီးကိုလင်းရင်မကြာခဏလာရောက်တာတွေရှိတဲ့အတွက်လင်းရင်အနေကနေကာကွယ်ပေးနိုင်မယ့်စနစ်မျိုးကိုနိုင်ငံတကာအနေနဲ့ကူညီလှုပ်ဆောင်ပေးဖို့တောင်းဆိုတယ်လို့ဒေါ်နုကူစစ်ဘေးရှောက်စခန်းအုပ်ချုပ်ရေးကော်မတီရုံးစီမံရေးမှူးခွန်ရွန်ဘက်ကပြောပါတယ်ဒီထက်ပူလုံချုံတဲ့ဘဝမျိုးရောက်အောင်အလုပ်ပေးစီချင်တာနော်ဥပမာဆိုလို့ရှိရင်ကျွန်တော်တို့အတွက် NDA အပေးဆုံးနိုင်ပေးဆုံးဖြစ်တဲ့လက်နေကြီး NDA ကနေပြီးလို့ရှိရင်ဒီလေရင် NDA ကနေဟို short ချနိုင်မဲ့ NDA short ချနိုင်မဲ့ဟိုစနစ်မျိုးတွေကိုကျွန်တော်တို့ကကူညီပေးစီချင်ဥပမာဆိုလို့ရှိရင် early warning system တို့ဖြစ်ဖြစ်အောင်နော်အဲ့လိုမျိုးကိုစစ်ဆောင်တိုင်းမှာဟိုကူညီပေးစီချင်အောင်နော်ဒါမဲ့အဲ့ဒါတွေမရခဲ့တော့မှကျွန်တော်တို့ဆစ်ဆောင်တိုင်းမှာဒီ new fly zone အဖြစ်တမပေးဖို့နိုင်ငံတကာကအကူအညီတောင်းချင်တယ်။ဆီယနာသိမ်းပြီးနောက်စစ်တပ်ကတိုင်းဒေသလက်နက်ကင်အဖွဲ့တွေနဲ့တိုက်ပွဲတွေဖြစ်ပွားနေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကဖွဲ့စည်းထားတဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ PDF တွေနဲ့လည်းတိုက်ပွဲတွေဖြစ်ပွားလာခဲ့ပါတယ်။တိုက်ပွဲဖြစ်ပွားနေတဲ့ဒေသတွေမှာနေထိုင်ကြတဲ့ပြည်သူတွေကိုစစ်ကောင်စီတပ်ကဖမ်းဆီးနှိပ်စက်တပ်ဖြတ်တာလူသားတိုင်းကအဖြစ်အသုံးပြုတာနေအိမ်တွေကိုမီးရှို့တာကျေးရွာထဲကနေရွာလုံးကျွတ်ထွက်သွားဖို့မောင်းထုတ်တာကျေးရွာတွေထဲနဲ့ဒေသခံတွေလောက်ကန်စားတော့နေတဲ့လုပ်ငန်းခွင်တွေထဲကိုလက်နေကြီးပြစ်ခတ်တာလီရင်နဲ့ဘုံကျဲတတ်ခိုက်တာစတာတွေကိုလှုပ်ဆောင်လာခဲ့ကြပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။